2000နှစ်ခုနှစ်ဧပြီလ30ရက်အင်္ဂါနေ့ရန်ကုန်မြို့အာသမီလာတာမဏိဗိမာန်တော်မှာမဟာတရဏုံတော်ကြီးတင်နာဆက်လက်ပြုပူဇော်ပါမယ်။ကျောင်းညာကမနေ့ကပူဇော်ခဲ့တဲ့ထဲမှာပါတဲ့သမုဒယသစ္စာကျောင်းကိုထပ်ပြီးတော့ပြည့်စုံအောင်ရှင်းလင်းပြောပြပါမယ်။မနေ့တုန်းကသမုဒယသစ္စာခေါ်တဲ့ဒုက္ခဖြစ်စေသောအကြောင်းကိုရှင်းလင်းပြောပြတဲ့အခါမှာဣတိချာချာနှလုံးသွင်းဆင်ញင်ကြည့်ရင်ဘာတွေ့ရုံဆိုတော့အဲ့ဒီအချိန်မှာဒုက္ခဖြစ်တယ်လို့ပြောနေတဲ့သဘောဟာရုပ်ခန္ဓာနာမ်ခန္ဓာနှစ်ပါးတို့ဣတိချာချာပြည့်ပြည့်စုံစုံရှိနေတော့အချိန်ကြီးထွားလာတော့အချိန်အရွယ်ရောက်တော့အချိန်နော်အဲ့ဒီအခါမှာဖြစ်ပေါ်လာတော့ကိုယ်တွင်ဖြစ်သည့်ဒုက္ခနော်စိတ်တွင်ဖြစ်သည့်ဒုက္ခအထူးသဖြင့်မင်းကရှင်းလင်းပြောပြခဲ့တဲ့အကြောင်းကစိတ်ခေါ်တဲ့နာမခန္ဓာမှာဖြစ်တဲ့ဒုက္ခနော်အဲ့ဒီဒုက္ခဖြစ်စေခြင်းအကြောင်းတရားကမိမိမှာရှိနေတဲ့ဒီတဏှာလောဘဒီအကြောင်းရင်းเนาะအဲ့ဒီတဏှာလောဘဆိုတာဟာဘဝအဆက်ဆက်တန်ត្រာကလိုက်ပါလာတဲ့အနုတ္တယကိလေသာเนาะအဲ့တော့လောဘအနုတ္တယเนาะအဲ့ဒီလောဘအနုတ္တယဟာဒီပုဂ္ဂိုလ်ဒီခန္ဓာကိုနှိပ်စက်တဲ့အကြောင်းရင်းကဒီမျက်စိနှလုံးနားနှစ်ဖက်ရှိတော့အသင်းယူပါယုံကိုမြင်နေအတန်ကိုကြားတယ်နော်ဓာတုအလုံးသို့တော်မြင်သောယူပါယုံကြားသောတတ္တယုံတို့ပေါ်မှာစွဲ၍မိမိတသက်လုံးစုဆောင်ထားတဲ့အသိလေကယူပါယုံကိုနော်အသင်းတန်တန်မျှတယ်မဟုတ်ဘူးနော်မှတ်ထားတဲ့အစွဲဥပါဒံတွေကဘယ်ထိအောင်အကျဲချက်ပြီးတုံးလို့ဆိုလို့ရှိရင်ပုဂ္ဂိုလ်သူယောက်ျားမိန်းမဆိုရဲအတိတို့ယောက်အောင်ပို့ပေးရဟုတ်ကဲ့လားအဲ့ဒီဟာကိုတတိချာချာစဉ်းစားရနော်မြင်တုံးကတော့ဘာကိုမြင်တာရောအသင်းအာယုံကိုမြင်တာမြင်တဲ့အသင်းအာယုံကိုပုဂ္ဂိုလ်သူငါယောက်ျားမိန်းမဖြစ်အောင်လုပ်တဲ့အလုကဘုရားလုပ်ပေးတာနော်အစွဲဥပါဒံကလုပ်ပေးတာဟုတ်ကဲ့လားအဲ့ဒီလုပ်ပေးတဲ့အလုအဲ့တော့ပထမမြင်ကိစ္စကိုလုပ်တဲ့အလုကဝိပါကဝေါမြင်ကိစ္စကြာကိစ္စကိုလုပ်ပေးတာပါလေနော်ဝိပါကဝေါအဲ့ဒီဝိပါကဝေါကမြင်ထားတဲ့အရေးပုံကိုယူပြီးတော့ပုဂ္ဂိုလ်နော်သူယောက်ျားမိန်းမဖြစ်အောင်ပြောင်းပေးတဲ့ဆက်ဟုတ်ကဲ့လားအဲ့ဒီဟာကိုပါခေါ်လဲကိလေသာဝတ်ဟုတ်ကဲ့လားပထမမြင်တဲ့အလုပ်ကိုလုပ်ပေးတဲ့ဟာကိုပါခေါ်လဲဝိပါကဝတ်မြင်တဲ့အရေးပုံကိုပုဂ္ဂိုလ်တတ္တဝါယောက်ျားမိန်းမဖြစ်အောင်လုပ်ပေးတဲ့ဆက်ကိုပါခေါ်လဲကိလေသာစေနော်ကိလေသာဝတ်အဲ့တော့အဲ့ဒီလိုပုဂ္ဂိုလ်ယောက်ျားမိန်းမရေလို့ပြိပွားတဲ့အခါကြတော့မှတခါဘာတွေလုပ်လို့ဖြစ်ချင်းပြီးတော့ပါလေနော်မုံချင်းဒါတွေမလုပ်ဘူးလားလုပ်တယ်အဲ့ဒီလုပ်တဲ့ဆက်ကတော့ဘာဆက်ခေါ်တော့ကမ္မဆက်ကမ္မဝတ်ဟုတ်ကဲ့နော်အဲ့ဒီဟာကိုဘယ်လိုခေါ်ရောဝတ်ပဲနှစ်ပါးတော့သုံးပါအဲ့ဒီဝတ်သုံးပါဝတ်တစ်ခုစီတစ်ခုစီကဘာလုပ်နေတာလို့လဲပတ်နေတာဟုတ်ကဲ့လားဝတ်တစ်ခုစီတစ်ခုစီကလဲပတ်နေတော့ပထမဦးဆုံးဘယ်ဝတ်ကဆက်လဲတာလို့ဝိပါကဝတ်ဝိပါကဝတ်ကလဲလိုက်တဲ့အခါကြတော့ဘာတွေပေါ်လာလို့ယူပါယုံနဲ့တွေ့ရင်အမြင်ဓာတ်တွေပေါ်တယ်တတ္တယုံနဲ့တွေ့လို့ရှိရင်အကြာဓာတ်တွေပေါ်တယ်အဲ့ဒီဆက်ကအမြင်ဓာတ်အကြာဓာတ်ကိုထုတ်ဖို့ပြေးုံတက်တက်ပဲဟုတ်ကဲ့လား
နောက်ကလိုက်လာတဲ့မနောဝိညာဉ်ကနော်စက်တစ်လေးတဲ့အဲ့ဒီစက်ကဘာခေါ်တော့ကိလေသာစက်သူကဘာတွေလုပ်တော့ပုပ်ကိုသူယောက်ျားမိန်းမအဲ့လိုသူကဖော်ပေးတယ်ဖြစ်သူမုန်းသူထိအောင်မလုပ်ပေးတာတော့တရုပ်ဖော်ပေးတယ်ပြောင်းပေးတယ်ဟုတ်ကဲ့လားအဲ့ဒီစက်ကိုဘာစက်ခေါ်တော့ကိလေသာကိလေသာစက်အဲ့ဒီယောက်ျားမိန်းမသီလာမဖြစ်တာမုန်းတာဆိုရဲအလုတ်ကိုလုတ်တော့မှမခေါ်တဲ့ကမ္မဝုချစ်ချင်းမုန်းခြင်းအလုတ်ကိုလုတ်တော့မှဗာသက်ကလဲတာတော့ကမ္မသက်ကလဲတာအဲ့ဒီသက်သုံးခုလဲတဲ့သဘောကိုညံတယ်မှပိုင်ပိုင်ချာချာမမိနေအောင်ထတ်တလဲလဲဆင်ခြင်မှုလိုပါတယ်နော်ကိုယ်စိတ်ဖြစ်နေတယ်ဆိုတဲ့အချိန်မှာအလွန်ညံလွန်းလွန်းမြင်တာနဲ့တပြိုင်နဲ့မုန်းတယ်မြင်တာနဲ့တပြိုင်နဲ့ချစ်တယ်လို့ထင်တော်လဲအလုတ်လုတ်တဲ့ဟာကအဆင့်ဘယ်နှဆင့်နော်သုံးဆင့်မြင်တဲ့အလုတ်ကလေးကိုလုတ်ပေးတယ်ကြားတဲ့အလုတ်ကလေးကိုလုတ်ပေးတယ်အဲ့ဒီလိုမြင်ကမျှကြားကမျှသက်သက်ကိုလုတ်ပေးတဲ့စက်ကိုဘာခေါ်တော့ဝိပါကစက်သို့မဟုတ်ဝိပါကဝတ်ဟုတ်လားအဲ့ဒီမြင်ထားတဲ့အရေးပုံပြားထားတဲ့အတန်ကိုပုပ်ကိုနောက်ပြီးတော့ပါတယ်ယောက်ျားမိန်းမသူပြီးတော့ပါတယ်ချစ်သူမုန်းသူထိအောင်ပိုင်းခြားပြီးတော့ပြုပြင်ပြီးတဲ့စက်ကိုပါခေါ်တော့ဣလေသာစက်ဣလေသာဝတ်အဲ့တော့အဲ့ဒီဣလေသာဝတ်အကြောင်းကိုပြန်ကြည့်မြင်လိုက်တဲ့အရေးပုံကိုပုပ်ကိုဖြစ်အောင်သူဖြစ်အောင်ယောက်ျားဖြစ်အောင်မိန်းမဖြစ်အောင်ချစ်သူဖြစ်အောင်မုန်းသူဖြစ်အောင်လုပ်တဲ့နေရာမှာဒီဝိပါကစက်လဲနိုင်အောင်အထောက်ပံ့ပေးတဲ့ဟာကပါတယ်နော်မိမိစိတ်အတွင်းမှာမှတ်သားထားတဲ့အမှတ်တွေစွဲမနေဘူးလားအဲ့ဒီစွဲနေတာကဘာလုပ်ပေးတာလဲဒီမြင်တဲ့စိတ်ကိုနော်မြင်စိတ်ကလေးတက်တက်ကိုအဲ့ဒီအစွဲတွေကဘာလုပ်ပေးတာလဲယောက်ျားဖြစ်အောင်မိမဖြစ်အောင်เนาะပုပ်ကိုဖြစ်အောင်သူဖြစ်အောင်လုပ်ပေးတာအဲ့ဒီအစွဲတွေစုထားတဲ့ဟာယူပါခေါ်တော့ဥပါဒံအဲဥပါဒံနဲ့ခန္ဓာအဲ့ဒီဥပါဒံနဲ့ခန္ဓာကြီးရဲ့အထောက်အကူရမှဘယ်သူကလဲနိုင်တာတော့ကိလေသာစက်ကလဲနိုင်တာကိလေသာစက်လဲတယ်ဆိုတာဘာလို့တာတော့မြင်ထားတဲ့အရေးပုံကြားထားတဲ့အတန်ကိုပုပ်ကိုဖြစ်အောင်နော်ယောက်ျားမိန်းမဖြစ်အောင်မိတ်ဆွေရန်သူဖြစ်အောင်သူကဘာလုပ်ပေးတာတော့ပြုပြင်ပေးတာဘာလို့ပြုပြင်နိုင်တာတော့ရှေးကမှတ်ထားခဲ့တဲ့အဟောင်းတွေကိုပြန်သုံးပြီးတော့သူကအဓိပ္ပာယ်ပေါ်တယ်နော်ပြီးတော့ဘာလုပ်ပေးတာယောက်ျားမိန်းမဖြစ်အောင်လုပ်ပေးတာဟုတ်ကဲ့လားအဲ့ဒီရှေးကမှတ်ထားခဲ့တဲ့အမှတ်တွေကစွဲပြီးတော့အဆောက်အုံကြီးဖြစ်နေတည်နေတာအဲ့ဒါကြီးကိုပါခေါ်တော့ဥပါဒနဲ့ခန္ဓာဥပါဒနဲ့ခန္ဓာရှိမှသူကအလုံးလုံးနိုင်တာတော့ဤတာဝကလုံးနိုင်တာသူကဘာတွေလုပ်တာတော့ပုပ်ကိုသူငါယောက်ျားတွေမိန်းမတွေရန်သူတွေမိတ်ဆွေတွေဖြစ်အောင်လုပ်ပေးတဲ့စက်အဲ့ဒီစက်ကိုပါခေါ်တော့ဤလေသာစက်အဲ့လိုမှရန်သူတွေမိတ်ဆွေတွေလို့သိလိုက်တော့မှဘာဖြစ်တာတော့ရန်သူလို့သိတာနဲ့ပြိုင်နေပါဖြစ်တော့ဒေါသထွက်တယ်ဟုတ်ကဲ့လားဖြစ်သူလို့တွေ့ရတဲ့တရားနဲ့သိတာနဲ့တရားနဲ့ချစ်တယ်ဟုတ်ကဲ့လားချစ်ချင်းမုန်းခြင်းတို့တွေကဘာတွေလဲအလုတ်ကွေးဘုရဲ့အလုတ်တွေတို့စိတ်ရဲ့အလုတ်ကွေးအဲ့ဒီစိတ်အလုတ်လုတ်တဲ့စက်ကိုဘာခေါ်တော့ကမ္မစက်ကမ္မဝတ်ဘာလုတ်တယ်လို့တော့ချစ်ချင်းမုန်းခြင်းတွေလုတ်တယ်ဟုတ်တယ်မလားအဲ့ဒီချစ်ချင်းမုန်းခြင်းတွေကိုလုတ်တဲ့သဘောပထမအဆင့်ဟုတ်ကဲ့လားဘယ်ထက်မှဖြစ်နေတာရောစိတ်แท้มาဖြစ်တာအဲ့ဒီစိတ်แท้มาဖြစ်တာမနေ့ကတော့ပြောခဲ့တဲ့ဟာအဲ့ဒီချက်ချင်းမုံညင်းနေဖြစ်အောင်ပါပါတော့ဇာခံပါတယ်ဟုတ်ကဲ့လားချက်ချင်းမုံညင်းနေဖြစ်အောင်ပါပါတော့အေးလူတိုင်းလူတိုင်းမှာဖြစ်တတ်တဲ့ဓာတ်ခံမုံတတ်တဲ့ဓာတ်ခံရှိတယ်ဘယ်ရပါလာတာတော့ဘဝအဆက်ဆက်တန္တရာကလိုက်လာတဲ့ဓက္ခဏေဟုတ်ကဲ့လားချစ်တတ်တဲ့ဓက္ခံမုန်းတတ်တဲ့ဓက္ခံအဲ့ဒီဟာကိုဓက္ခံကိုဘယ်လိုခေါ်တော့မနုတရား
เออဟုတ်ပြီအဲ့ဒီอนุตยาကအခုမိန်းမအာယုံယောက်ျားအာယုံလို့กิเลสาวกขอปี้ไล่တော့มาဖြစ်ရင်လည်းဖြစ်မုံရင်လည်းမုံဟုတ်ကဲ့လားအဲ့တော့อนุตยาအစင်ကနေပြီးတော့တက်ကြွလာတာဟုတ်ကဲ့လားအဲ့ဒီတက်ကြွလာတဲ့သဘောကိုပါဠိလိုဘယ်လိုခေါ်လဲปริยุทธานะဟုတ်ကဲ့လားปริยุทธานะအဲ့ဒီปริยุทธานะကဘယ်နေရာမှာဖြစ်နေတာတော့ကမ္မဝတ်မှာဘယ်လိုဖြစ်နေတာတော့စိတ်မုံစိတ်ကြီးဖြစ်တာဟုတ်ကဲ့လားစိတ်စိတ်မုံစိတ်ဖြစ်တဲ့အဆင့်ကိုဘယ်လိုခေါ်တော့ปริยุทธานะစိတ်แท้မှာတင်ဖြစ်နေသေးတာဟုတ်တယ်မလားစိတ်แท้မှာတင်ပေမဲ့လို့ तू ကဘယ်ရက်တက်လာတာတော့อนุตยาก็ตက်ล่ะอนุตยาอศีลนูก็ดูไม่ฉิอุเรมะอศีลเล่ไว้สิแหละปริยุทธานะจ้ะรอสึกแท้มาบาริขึ้นนี่ดอษาริขึ้นเดโลภาริขึ้นหอบพี่เนาะเอริปริยุทธานะอศีลก็ตะศีลตက်ไล่ต่อหอบกะล่ะบาริเนาะฉิเพียงฉิตโลเปียวเดม้งยินแลม้งตโลเปียวเดหอบกะล่ะฉิยินแลฉิเตอมุอยาม้งยินแลမုံ့ရဲ့အမှုအရာကိုယ်အမှုအရာနှုတ်အမှုအရာနှစ်ခုစလုံးထွက်ပေါ်လာတယ်ဟုတ်ကလားအဲ့ဒီလိုထွက်ပေါ်လာတဲ့ဟာကိုတော့ဘယ်လိုခေါ်ရောဝိတိတ်ကမအဲ့ဒီအဲ့ဒီ၃ဆင့်ဟုတ်ပါလားဒါဟာပါတယ်လို့ဒေါသဆိုရင်လေဒေါသအဆင့်ဟုတ်ကလားဘာဒေါသရောအနုတ္တယဒေါသဟုတ်ကလားပြီးတော့ပါတယ်လို့ပရိယုဌာဏဒေါသအဲ့ဒါဘယ်မှာတာဖြစ်သေးတာရောစိတ်မှာဖြစ်တာအမှုအရာတွေထင်ရှားလာတော့ပါတယ်ရောဝိတိတ်ကမဟုတ်ကဲ့လားဒေါသကလည်းဒီ၃ဆင့်လောဘလည်းပဲဒီ၃ဆင့်ဒီဟာတွေအလုံးလုံးနေတာဟုတ်ပါလားအဲ့ဒီတော့အဲ့ဒီလောဘတွေဒေါသတွေလုံနေတဲ့ဟာတွေနော်ဒါတွေဟူပါခေါ်တော့ကိလေသာတွေဟုတ်ကဲ့လားသူတို့လှုပ်ရှားတက်ကြွတိုင်းပါရီပေါ်နော်ဒုက္ခတွေပေါ်တယ်ဟုတ်ကဲ့လားဒေါသဖြစ်ရင်လည်းဒုက္ခပေါ်တယ်လောဘဖြစ်ရင်လည်းဒုက္ခပေါ်တယ်ဟုတ်ကဲ့လားအဲ့ဒီတော့အဲ့ဒီလောဘဒေါသတွေဒီပင်လျင်ဒုက္ခပါတယ်တော့ဖြစ်စေသောအကြောင်းမူလို့ဟုတ်ကဲ့လားသူတို့ကခေါ်လို့သမှုတရားအဲ့ဒီသမှုတရားဟာအဟုတ်အမှန်ရှိလို့သစ္စာဟုတ်ကဲ့လားသမှုတရားသစ္စာနော်အဲ့တော့ဒုက္ခကိုဖြစ်စေသောအကြောင်းဘယ်ကပေါ်လာတာရောဓာတ်ခံကပေါ်လာတာအဲ့ဒီမှာဗာဓာတ်ခံနေရောလောဘဓာတ်ခံဒေါသဓာတ်ခံနေဟုတ်ပါပြီအဲ့ဒီသဘောကိုသိပြီသိတော့အခုဖြစ်တာဘယ်ချိန်မှာဖြစ်တာရောအချိန်ကာလဟမ်အဲ့ဒါပြချမ်းမှာပါတယ်ဘယ်ချိန်မှာဖြစ်တာရောပစ္စုပ္ပန်မှာဖြစ်တာပစ္စုပ္ပန်မှာဖြစ်တော့ဘယ်နေရာမှာဖြစ်တာတော့ဒီစိတ်မှာဒီခန္ဓာကိုယ်ကြီးနဲ့တွဲနေတဲ့စိတ်မှာဖြစ်တာဟုတ်ပြီနော်အဲ့ဒီအချက်တွေသိချာသိပြီအဲ့ဒီတော့အဲ့ဒီတော့ဖြစ်တဲ့အချိန်ကဘယ်ချိန်ပစ္စုပ္ပန်ဖြစ်တဲ့နေရာကဒီနာမည်ခန္ဓာမှာကောင်းပြီအဲ့ဒါဘယ်ပုံတော့ခန္ဓာကိုယ်ကြီးတစ်ခုလုံးကလည်းကြီးထွားလို့ပြည့်ပြည့်စုံစုံဖြစ်နေပြီ။နာမည်ခန္ဓာကြီးတစ်ခုလုံးကလည်းကြီးထွားပြီးပြည့်ပြည့်စုံစုံဖြစ်နေပြီမလား။ပစ္စုပ္ပန်ဆိုတာဟုတ်ပြီနော်။အဲ့ဒီပစ္စုပ္ပန်လို့ခန္ဓာ၅ပါးအပြည့်အဝကြီးဖြစ်တဲ့အခါမှလုတ်ပေးနေတဲ့ဒုက္ခဟုတ်ကဲ့လား။ဘယ်ချိန်မှလုတ်ပေးနေတဲ့ဒုက္ခတော့ခန္ဓာ၅ပါးပြည့်ပြည့်စုံစုံရထားပြီးလို့ခန္ဓာကိုယ်ကြီးနဲ့ဟုတ်ကဲ့လားစိတ်တွေနဲ့တွဲပြီးအလုံးလုံးနေတဲ့ပစ္စုပ္ပန်မှလုတ်ပေးနေတဲ့ပါတယ်နော်ဒုက္ခအဲ့ဒါသမုဒိယအဲ့ဒီတော့တစ်ခါပြန်ပြီးတော့စီစစ်အောင်နော်တစ်ခါပြန်စီစစ်အောင်ဒီယူပက္ခန္ဓာခေါ်တဲ့ခန္ဓာကိုယ်ကြီးအခုလောက်ကြီးလာတာကပစ္စုပ္ပန်ဟုတ်တယ်မလားအဲ့ဒီဒီခန္ဓာကိုယ်ကြီးနဲ့ဒီရုပ်နဲ့ဒီစိတ်နှစ်ခုရှိတဲ့အချိန်မှဒုက္ခဖြစ်အောင်လုပ်ပေးနေတဲ့သဘာဝဟုတ်ကလားဒါကတခုအဲ့ဒီမှာစကားလေးကအချိတ်အဆက်တစ်ခုနဲ့တစ်ခုအလုံးလုံးနေပုံတွေကိုပြောရမယ်ပြောရမယ်အဲ့ဒီဟာအရေးကြီးတဲ့အချက်တည်းအဲ့တော့အခုဒီကမ္မဆက်နော်ဘာဆက်
กรรมเสกกรรมวุเอราติชาติอ่องเลยอ่ะแม่ยิ่งจริงเนี่ยยิ่งจริงเนี่ยเนาะกรรมขอได้อลุกิเนาะสิทธิ์แท้มาเรียนขึ้นนี่แหละบาริรู้ฉิฉิมุ่งญินด้วยหักล่ะสิทธิ์แท้มาเรียนขึ้นนี่แหละฉิฉิมุ่งญินด้วยฮะคิดได้อเสยอเชิงนี่มุ่งได้อเชิงนี่ตะลาတော့ဘယ်ထိအောင်ဖြစ်လာနှုတ်နဲ့ကိုကပါထုတ်ဖော်လာတယ်ဟုတ်ဘူးလားအဲဒီတော့စိတ်แท้မှရင်ဖြစ်တုံးကအခြေအနေကိုပါခေါ်တော့ပရိယုခန္ဓာကိုနှုတ်အခြေအနေပေါ်လာတော့ပါတယ်နော်ဝိတိတ်သမအဲဒီဟာကဘယ်မှာလုံနေတာတုံးကာမနမေခန္ဓာအလုံးလုံးနေတယ်ဘဒုအလုံးလုံးနေတာတုံးမနောဝိညာဉ်လုံနေတဲ့စိတ်ကဘာခေါ်လဲမနောဝိညာဉ်လုံနေတဲ့အလုတ်ကဘာလဲကမ္မအဲ့ဒီစက်ကိုဘာခေါ်တော့ကမ္မဝုဟပ်ပလာလုံနေတဲ့စက်ကဘာခေါ်လို့ကမ္မဝုလုံတဲ့အလုတ်ကိစ္စကဘာလဲမနောကမ္မဝစီကမ္မကာယကမ္မအဲ့ဒီဟာဘယ်လိုလုံတဲ့မနောဝိညာဉ်လုံတဲ့နော်အဲ့ဒီအလုတ်ကိုစိတ်ကလုံတဲ့အခါနော်စိတ်ကလုတ်တဲ့အခါစိတ်ဒီဘာပါမအလုံးလုံးနိုင်တော့စွမ်းအားပါမစိတ်မှာဘာပါမတော့စွမ်းအားပါမအဲ့ဒီမနောဝိညာဉ်အလုံးလုံးနိုင်ဖို့အတွက်သူ့မှာစွမ်းအားကဘာခေါ်လဲစေရနာစေတသိက်ဟုတ်ကဲ့လားစေရနာဆိုတဲ့ဓာတ်ကနော်အလုတ်ဖြစ်နိုင်အောင်သူကဘာလုပ်ပေးရတော့တဲတိုက်တွန်းပေးတယ်စိတ်ဆော်ပေးတယ်ဟုတ်ကဲ့လားအဲ့တော့မနောကမ္မအလုတ်လုံးနိုင်မှုဘယ်လိုလို့စေရနာလို့ရယ်စေရနာပါမအလုတ်တွေကဖြစ်တယ်ဟုတ်ပြီနော်အဲ့ဒီတော့အဲ့ဒီစေရနာကအလုတ်လုံးလို့ဘာတွေဖြစ်တာတော့ကမ္မတွေဖြစ်တာဟုတ်ပြီနော်စေရနာကအလုတ်လုံးမှာဖြစ်တာတော့ကမ္မတွေဖြစ်တာအဲ့ဒီမှာပြည်ချာချာပြောရမယ်အချက်ကကမ္မတွေအလုံးလုံးတဲ့အခါကြတော့ဒီကမ္မတွေမှာဒီကမ္မထွက်လာတဲ့ဘာထွက်လာလဲစွမ်းအားအဲ့ဒီမှာစိတ်စွမ်းအားကတော့ဘာခေါ်လို့စေနာဟုတ်ကဲ့လားဒီကံစွမ်းအားဟုတ်ကဲ့လားဘာတွေထွက်လာပြီကံစွမ်းအားကံစွမ်းအားနဲ့ဘာနဲ့ဆက်နေလို့စိတ်စွမ်းအားနဲ့ဆက်နေစိတ်ကြီးနေတော့ကံစွမ်းအားမထွက်ဘူးစိတ်ကအလုံးလုံးမှဘာဖြစ်တယ်ကံဖြစ်တယ်ကံဖြစ်မှဘာထွက်လာတာလဲကံစွမ်းအားထွက်တယ်အဲ့ဒီကံစွမ်းအားရှိတယ်ဆိုတာကိုသိထားမှဟုတ်ကဲ့လားအဲ့တော့ဒီစေတနာကအလုံးလုံးပြောအလုံးတွေလုံးတဲ့ဆိုတာခုနကပြောတဲ့ပါတယ်လို့နှုတ်အမှုအရာတွေကိုယ်အမှုအရာတွေဖြစ်သည့်တိုင်အောင်လုပ်တာဟုတ်ကဲ့လားအဲ့ဒါဘယ်ပုံမှာတည်နေရလဲစိတ်အမှုအရာခေါ်တဲ့မနောကမ္မပုံမှာတည်ရဟုတ်ကဲ့လားအဲ့တော့အဲ့ဒီမနောကမ္မဒီမနောကမ္မเนาะမနောကမ္မဝိชาကြည့်ပါဦးအဲ့ဒီမနောကမ္မအလုံးလုံးနိုင်မှုဘယ်သူကတွန်းပေးတာလဲစေတနာတွန်းပေးတာသို့တော်လဲပဲပြည်ပြည်ချာချာစဉ်းစားရမယ်အချက်ကဘုရားပြောတဲ့အချက်ထဲမှာဒီမနောကမ္မဖြစ်အောင်ဒီစေရနာနဲ့ဒေါသနဲ့တွဲလုပ်တဲ့အလုပ်တွေမရှိဘူးလားရှိတယ်ဟုတ်တယ်မဟုတ်လားဒေါသဖြစ်တော့ပါဖြစ်လို့ဒေါသနဲ့ရှင်တော့အတန်နေစကားတွေထွက်တယ်အမှုအရာတွေထွက်တယ်ဟုတ်ပါလားအဲ့ဒီတော့ဒေါသနဲ့စေတနာနဲ့တွဲပြီးလုပ်တဲ့ကံမဖြစ်ဘူးလားဖြစ်တယ်အဲ့ဒီကံကစွမ်းအားတွေမထွက်ဘူးလားထွက်တယ်ဟုတ်ကဲ့လားဒေါသနဲ့ရှင်တယ်လို့လောဘနဲ့ရောမရှင်ဘူးလားရှင်တယ်အဲ့ဒီလောဘနဲ့ရှင်တဲ့ဟာတွေကလည်းဘာဖြစ်လို့စေတနာနဲ့တွဲအလုပ်လုပ်တော့ကံမဖြစ်ဘူးလားအဲ့ဒီကံနေရာရောစွမ်းအားမထွက်ဘူးလားထွက်တယ်ဟုတ်ကဲ့လားအဲ့ဒီလောဘသောတာတို့နှင့်ပြုလုပ်သောကံတို့တွင်ထွက်ပေါ်လာသည့်စွမ်းအားတွေဟုတ်ကဲ့လား
အဲ့ဒီဟာကိုဘာခေါ်တော့လောဘဒေါသနဲ့ဆက်ပေါ်လာတဲ့ဟာတွေကိုဘာခေါ်တော့အကုသလကာမအကုသလကာမသွန်အားဟုတ်ကဲ့လားဟာတယ်နော်အကုသလကာမသွန်အားတွေနော်အဲ့ဒီသဘောကိုသိချာချာကြည့်နော်အဲ့တော့လောဘဆိုတာလူကျင်တာနော်ကိုရတာကိုပဲသိတာလောဘမကြိုက်မနှစ်သက်တာကပါလေဒေါသအဲ့ဒီဟာတွေနဲ့ရှင်ပြီးဆန့်ကျင်မဲ့ဘာရှိသေးလို့အလောဘပြီးရောပါတယ်နော်အလောဘအဒေါသဆိုတာဟာကိုကြည့်လို့ရင်တာမဟုတ်ဘူးသူများတို့လည်းပါဖြစ်ဘူးပြီးရင်နဲ့ကန်းရင်နဲ့ဟုတ်ကဲ့လားအဲ့ဒီစိတ်ကိုပါခေါ်လို့အလောဘဟုတ်လားဒီမုန်းငယ်ဆိုတဲ့ဟာရဲ့ဆန့်ကျင်မဲ့ပြင်နာတယ်ဖြစ်ခင်နဲ့တနာတယ်ဆိုတာပါလေအဒေါသအဲ့ဒါရောမရှိဘူးလားအေးအဲ့ဒီအလောဘနဲ့အလောဘနဲ့စေတနာနဲ့တွဲပြီးတော့အလုံးလုံးတော့မဖြစ်ဘူးလားအေးအဲ့ဒီတော့အဲ့ဒီလိုပြေးခြင်းကမ်းခြင်းလှူဒန်းခြင်းနဲ့စိတ်တွေနဲ့အလုံးလုံးလိုက်တော့ဘာတွေဖြစ်တော့ကမ္မတွေဖြစ်တယ်အဲ့ဒီကမ္မတွေကဘာတွေထွက်လာလဲအဲ့ဒီဟာကတော့ဘာခေါ်တော့ကုသလကမ္မသွန်အားရဟုတ်ကဲ့အဲ့ဒါကဘဒူရင်းနဲ့စေရနာနဲ့တွဲတာလို့အလောဘနဲ့စေရနာနဲ့တွဲအလုံးလုံးပြီးတော့ပါတယ်လို့အဒေါသနဲ့စေရနာနဲ့တွဲအလုံးလုံးအဲ့လိုအလုံးလုံးလို့ရှိရင်ဘာကမ္မတွေလို့ကုသလကမ္မတွေကုသလကမ္မတွေလုံရင်ဘာသွန်အားထွက်တယ်ကုသလသွန်အားတွေထွက်တယ်အကုသလတွေလုံရင်အကုသလသွန်အားတွေထွက်တယ်အဲ့ဒီမှအဲ့ဒီမှဘုဒ္ဓရဲ့အလုတ်တွေတော့ကမ္မဝုတ်ခေါ်တဲ့ဒီဆက်ကြီးကလဲနေတာဟုတ်ကဲ့လားဒီဆက်ကြီးကလဲမနေဘူးလားဆက်လင်းလဲနေတယ်ဆိုတဲ့စကားကဘာကိုပြောတာလဲစိတ်ကအလုတ်လုတ်တယ်နှုတ်ကအလုတ်လုတ်တယ်ကိုယ်ကအလုတ်လုတ်တယ်ဒီသုံးမျိုးစုံအလုတ်လုတ်နေတဲ့ဆက်ကိုဘာခေါ်တော့ကမ္မဝတ္တအဲ့ဒီမှဘုဒ္ဓကအလုတ်လုတ်နေတာတော့မနောဝိညာဉ်အလုတ်လုတ်တယ်မနောဝိညာဉ်ကဘယ်သူတိုက်တွန်းလို့လှုပ်လှုပ်တာလဲစေရနာတိုက်တွန်းလို့လှုပ်လှုပ်တယ်အဲ့ဒီစေရနာကအလောဘနဲ့တွဲအလုပ်လုပ်တယ်စေရနာကအဒေါသနဲ့တွဲအလုပ်လုပ်တယ်အဲ့ဒီလိုဆိုရင်ဘာကမ္မတွေဖြစ်လို့ကုသလကမ္မလောဘဒေါသတွေနဲ့တွဲအလုပ်လုပ်ရင်အကုသလကမ္မထွက်လာတဲ့စွမ်းအားတွေဟုတ်ကဲ့လားကောင်းတဲ့စွမ်းအားမကောင်းတဲ့စွမ်းအားမရှိဘူးလားရှိတယ်အဲ့ဒီဟာကိုပထမအဆင့်အနေနဲ့မြန်နေမှရှင်းရှင်းလင်းလင်းသိအောင်စဉ်းစားထားရမယ်။ကံကံလို့ပြောတဲ့အလုပ်ကံစွမ်းအားထွက်ပေါ်လာသည့်တိုင်အောင်ဝတ်သုံးပါးစလုံးမလုပ်ပြရတာလို့လဲပြရတယ်။ဝတ်သုံးပါးမှပထမစက်ကပထမဝုတ်ကမြင်ချင်းကြားချင်းဖြစ်အောင်လုပ်ပေးရတယ်။ဒုတိယစက်ကပါလေပုပ်ကိုသူငါဖြစ်သူမုံသူဖြစ်အောင်လုပ်ပေးရဲ့တတိယစက်ကပါလို့ဖြစ်ချင်းမုံခြင်းဖြစ်အောင်စိတ်နဲ့ဖြစ်တယ်နှုတ်နဲ့ပြောတယ်ကိုယ်နဲ့လုပ်တယ်ဟုတ်ကဲ့လားအဲ့ဒီအလုပ်လုပ်တဲ့စက်ကိုဘာခေါ်လို့ကမ္မစက်ဟုတ်ဘူးလားအဲ့တော့စက်ပဲနှစ်ပါးတော့သုံးပါးဝိပါကစက်ကိလေသာစက်ကမ္မစက်စက်သုံးပါးတုံးဘာလုပ်တာလို့လဲနေတာအဲ့တော့ကံဖြစ်ဖို့ဆိုတာတစ်ခုတည်းလဲရုံနဲ့ဖြစ်လားမဖြစ်ဘူး73ပါပြည်ပြဝဝလေမကံနေဖြစ်တာအဲ့ဒီသဘောတွေမှအခြေခံအားဖြင့်ဟောဒီစွမ်းအားဘာစွမ်းအားလို့ကံစွမ်းအားဟောဒီကံစွမ်းအားအလွန်အရေးကြီးရဲ့ဟုတ်ကဲ့လားအဲ့ဒီကံစွမ်းအားသည်နော်သူကငြိမ့်ငြိမ့်မနေဘူးဟုတ်ကဲ့လားအဲ့ဒီလှုပ်တဲ့ပုံကိုယ်နဲ့အမြဲတမ်းမဖြစ်တော့ကတ်ပြီးရောလိုက်နေတာကံစွမ်းအားဟာလုတ်တဲ့ခန္ဓာ၅ပါးနဲ့ဘာဖြစ်လို့အမြဲတမ်းကပ်ပြီးတော့လိုက်နေတာအမှန်ကတကယ်ရှိတာကဘာလဲနော်ခန္ဓာ၅ပါးပဲပုပ်ကိုဆိုတာကဘာလို့တာလဲနာမည်ဟုတ်တယ်လားဟင်းအဲ့တော့အဲ့ဒီခန္ဓာ၅ပါးနဲ့ဘယ်သူကအမြဲတမ်းတွဲလိုက်နေတာတော့အဲ့ဒီကံစွမ်းအားဘယ်နှမျိုးရှိတော့နှမျိုးရှိတယ်ကောင်းစွမ်းအားနဲ့မကောင်းစွမ်းအားကောင်းစွာအားကိုပါခေါ်လို့ကုသလကမ္မမကောင်းစွာအားကို
အကုသလကမ္မအဲ့ဒီကံဆွမ်းအားတွေကအမြဲတမ်းမလုပ်နေရလိုက်နေတယ်အဲ့ဒီဟာကသူလိုက်လာတဲ့ဆိုတဲ့အကြောင်းကိုသူကနေပြီးတော့ဆောင်ရွက်ပေးမှဖြစ်ပေါ်လာတဲ့အကျိုးတွေကိုမြင်မှအကြောင်းဖြစ်သောကုသလကမ္မအကုသလကမ္မကိုစဉ်းစားယူနိုင်တယ်ဟုတ်ကဲ့လားအဲ့ဒီကုသလကမ္မအကုသလကမ္မတွေကမလုပ်ပေးတာတော့အကျိုးတရားဖြစ်အောင်လုပ်ပေးတယ်ဟုတ်ပြီနော်အဲ့ဒီကံစွမ်းအားတွေကကံစွမ်းအားတွေကအကျိုးတွေဖြစ်အောင်လုပ်ပေးပါတယ်ဟုတ်ကဲ့လားအကျိုးဘာခေါ်တော့အဲဝိပါကဆိုတဲ့အကျိုးတွေဖြစ်အောင်ဘယ်သူကလုပ်ပေးရတော့အဲကံစွမ်းအားကလုပ်ပေးနေတာအဲဒီတော့ကံစွမ်းအားဤအဓိပ္ပာယ်ကိုသိဖို့အတွက်ဘာကိုကြည့်ပြောရတာတော့ဝိပါကကိုကြည့်ပြီးပြောရတယ်ဟုတ်ကဲ့လားအဲ့တော့ဥမာချမ်းသာတယ်ဟုတ်ကဲ့လားစင်ရဲတယ်ရှိဘူးလားအဲအဲ့တော့ချမ်းသာရခြင်းသည်စွမ်းအားကဘာစွမ်းအားရောကုသလစွမ်းအားစင်ရဲရခြင်းသည်အကုသလစွမ်းအားဟုတ်ပါလားအဲ့တော့ဒီသဘောတွေကိုတည်တည်ချာချာထပ်ပြီးရှင်းရအောင်မယ်။ဘောင်းဆိုတော့ကံကံအကျိုးကိုသိတယ်ဆိုတဲ့နေရာမှာလူဆိုသောလူဟာနေ့စဉ်နဲ့အမျှဘဝခရီးကိုရှောက်နေရတယ်ဆိုတာဘာလို့ကြတော့မိမိရဲ့အလုပ်ကိစ္စတွေလုပ်နေတာသားဖို့နေရေးဘဝတည်ငြိမ်ရေးအတွက်ဘာတွေလုပ်နေရနော်အလုပ်တွေလုပ်နေတာအဲ့ဒီလိုအလုတ်တွေလုံနေတဲ့အခါမှာနော်အဲ့ဒီလုတ်တဲ့အလုတ်တွေနော်အဲ့ဒီလုတ်တဲ့အလုတ်တွေအလုတ်ဖြစ်အောင်ကိုကိုယ်တိုင်လုတ်တယ်မဟုတ်လားလုတ်တော့လုတ်တော့အဲ့ဒီအလုတ်ကိုဘာခေါ်တော့ကမ္မရေအလုတ်ကိုဘာခေါ်လဲကမ္မရေအဲ့ဒီကမ္မရေလုတ်ဖို့အတွက်လူသားကြီးဘာကိုသုံးလို့ပြည့်ရလားမိမိစုဆောင်ထားတဲ့ပါတယ်ရောဉာဏ်ပညာတွေဟုတ်ကဲ့လားပြီးတော့မိမိမှာရှိတဲ့ပါတယ်ရောပါတယ်ရောအဲဒီဉာဏ်ဝရိယကိုသုံး၍ပါတယ်ကိုလောက်တာရောအလုတ်တွေလောက်တာဟုတ်ကဲ့လားကမ္မတွေကိုလောက်တာမဟုတ်လားအဲဒီဉာဏ်နဲ့ဝရိယကိုလူဆိုတာဟာသွားနိုင်တယ်မြတ်အတုံးပြုတယ်ဟုတ်ပါလားအဲဒီမှာသဘာဝတရားတွေကဟောဒီဉာဏ်ကတရားကိုသုံးဝိရိယကလည်းတရားကိုသုံးပြီးတော့ဒီကမ္မကိုလှုပ်လိုက်တာဟုတ်ကဲ့လားသုံးထားတာဉာဏ်ကဘယ်လောက်လို့တရားဘိုးဝိရိယကတရားဘိုးအဲဒီကမ္မကထွက်လာတဲ့ဘာတွေလို့ဝိပါကဟုတ်ကဲ့လားဝိပါကကတကယ်ဆိုရင် तू ဘယ်လောက်ထွက်လာရမလို့200ဘူးထွက်တာမင်းဟုတ်ကဲ့လားသို့တော်200မကဘူး300ဘူးထွက်လာတယ်ဆိုရင်ဘယ်လောက်ကိုထွက်လာတယ်100ဟုတ်ကဲ့လားအဲ့ဒီအပေါင်း100ဒီဘုသူစွာအာရုံဘာကံတော့ကုသလကမ္မအထောက်အကူပြုတဲ့ကမ္မဟုတ်ကဲ့လားသူဘာလုပ်တာရောအထောက်အကူပြုတဲ့ကမ္မနော်အဲ့ဒီလိုအပေါင်းလက္ခဏာနှင့်အထောက်အကူပြုသောကမ္မကိုဥပသံပကကံအားဟုတ်ကဲ့လားပါတယ်လို့အပေါင်းလက္ခဏာနှင့်ကူညီသောအားကိုဘာခေါ်ရောဥပသံပကကံအားဟုတ်ပါပြီအခုသေရချာညံသုံးတာဟုတ်ကဲ့လားဘာရဲ့ဟာကိုသုံးနေတာတော့ကမ္မနှင့်ဝိပါကဆက်တွေ့ရာတွင်အတိတ်ကပြုခဲ့သောကံအားကြီးမဟုတ်ဘူးပစ္စုပ္ပန်မှာပြုသည့်ဉာဏ်ဝရိယအားလည်းပါတယ်ဉာဏ်ဝရိယအားပေါ်မှာအပေါင်းလက္ခဏာနှင့်ကူညီရင်ဘာခေါ်တော့ဥပသံပကကံအားအဲ့ဒီသဘောကိုသိမှအဲ့ရောကောင်းပြီအခုဒီကတရားရ300ရထားတော့အခု300တော့မရဘူးတရားပဲရတယ်
လုတ်တဲ့ဟာကဘယ်လောက်လုတ်ထရတော့200ဘူးလုတ်ထရ200ဘူးလုတ်ထရ100ပဲရတယ်ဆိုတော့ဘာဖြစ်နေလို့အနှုတ်100ဖြစ်ထရဟုတ်ကဲ့လားသူ့နာမည်မြင်ရအောင်ဥပအနှုတ်ကံအားဟုတ်ကဲ့လားအနှုတ်သဘောနဲ့ထောင်ရွက်ပြီးတဲ့ကံအားကိုဘာခေါ်လို့ဥပပိကကံအားနော်မိမိကိုယ်တိုင်ကဉာဏ်ဝိရိယအားသုံးခါလိုက်တာ200ရမယ်မနေရမှာဘယ်လောက်သာရတော့100ပဲရတယ်အဲ့ဒီလိုနှုတ်တဲ့သဘောတွေရောမရှိဘူးလားရှိတယ်အဲ့ဒီလိုအပေါင်းအနှုတ်သဘောတွေကိုထောက်ထား၍ဒီဉာဏ်ကံဤစွမ်းအားများကိုဘာလို့ရတာလဲတွက်ချက်ပြီးတော့ယူရတယ်ဟုတ်ကဲ့လားဒါကအဓိပ္ပာယ်အားဖြင့်ဝတ္ထုပစ္စည်းနဲ့တစ်နှစ်သုံးလေးနဲ့တွက်ပြတာအဲ့တော့တစ်ခုကပါတယ်အထောက်အပံ့ပြူသောကံတစ်ခုကပါတယ်အနှုတ်လက္ခဏာပြသောကံဟုတ်ကဲ့လားအပေါင်းလက္ခဏာပြတာကိုဘာခေါ်လို့ဥပဋ္ဌံပကအနှုတ်လက္ခဏာပြတာကိုဥပပိလကအဲ့ဒီအပေါင်းအနှုတ်ဆိုတာဟာအခုနေ့စဉ်နဲ့အမျှလူလောကမှာတွေ့နေရတဲ့ပါတယ်လို့အကြောင်း၈ပါးဟုတ်ကဲ့လားပါတယ်လို့လာဘောအလာဘောအဲ့ဒါဟာအခုနကပြောနေတဲ့လာဘောဆိုတာဘာကပြနေတာလို့ဥပဋ္ဌံကအလာဘောကဥပပိကဟုတ်ကဲ့လားအဲ့လိုပဲနေနံပတနာသူများကပါတော့ချီးမွန်းနေမချီးမွန်းလို့ရှိရင်ကဲ့ရဲ့ချီးမွန်းကြတယ်ဆိုတာဘာထောက်ပါ့နော်ဥပဋ္ဌံကကဲ့ရဲ့တာဟာဥပပိကဟုတ်ပါပြီဒုက္ခဒုက္ခပါတယ်နော်ချမ်းသာတယ်ဆင်းရဲတယ်ချမ်းသာမှုဒီဘုသူကြောင့်လို့ဥပဋ္ဌံကဆင်းရဲတာကဥပကိလကဟုတ်ပါပြီနောက်ပြောပါတယ်အချမ်းညာပေါ်တယ်အချမ်းညာနေတယ်အဲ့ဒီလိုဒီရှိနေတဲ့ဘဝမှာတွေ့နေရတဲ့အတွေ့အကြုံတွေပေါ်မှာအပေါင်းလက္ခဏာနှင့်အထောက်အပံ့ပြူတော့ပါတယ်လို့ကံစွမ်းအားသူ့ကိုပါခေါ်လို့ဥပဋ္ဌံကအနှုတ်နဲ့ဆိုရင်ဥပပိလကဒါကံရဲ့သဘောကိုတိတိကျကျတွတ်တတ်အောင်ဟုတ်ကဲ့လားအဲ့တော့ကံကခொနည်းပြောရဒီကမ္မတွေအလုလုတော့ဘာတွေထွက်တယ်ဝိပါကတွေအဲ့ဒီဝိပါကကိုထောက်၍ကြည့်ခြင်းအားဖြင့်ကံဤသွန်းအားကိုသိတယ်ဟုတ်ပါလားအဲ့တော့အဲ့ဒီဟာတွေကအခုဘယ်မှာတုန်းပစ္စုပန်ဘဝမှာဟုတ်ကဲ့လားဒီကံတွေကဘယ်မှာလို့ပစ္စုပန်ဘဝမှာပစ္စုပန်တဲ့တဲ့မှာလုံနေသောအမှုတွေเนาะကိစ္စတွေအလုတ်တို့အဲ့ဒီကထွက်ပေါ်လာတဲ့ဗါလေလို့စွမ်းအားတွေအေးအဲ့ဒီဟာကိုသိသလိုအဲ့ဒီဟာတွေဟာဘာတွေပေးနေတာလို့ဒုက္ခဖြစ်စေသောအကြောင်းတရားဟုတ်ကဲ့လားသမုဒယသစ္စာသမုဒယသစ္စာခေါ်သောဒုက္ခဖြစ်စေသောအကြောင်းဒီဘယ်စက်ဒီလဲမတော့ဝိပါကစက်ပြောပါတယ်လို့ကိလေသာစက်နော်ကိလေသာဝေါပြောပါတယ်လို့ကမ္မဝေါဒီဝေါ၃ပါးလေမဟုတ်ကဲ့လားနော်ဝေါ၃ပါးလေမဘာလဲတာလို့ဘဝစက်လေတာဒီဝေါ၃ပါးလေမဘာလဲတာလို့အဲအဲ့ဒါကိုပြေပြေချာချာသိရမယ်ဘဝဆက်အရေးကြီးနေတာပါတယ်လို့ဘဝဆက်ဘဝဆက်ကဘယ်လိုလဲလို့တော့ဝတ်သုံးပါလဲမဘဝဆက်ကလဲရာနော်အဲ့ဒီမှာပြေပြေချာချာနှလုံးသွင်းဆင်ခြင်၍မိမိညာကိုသုံးရမယ်အချက်ဘဝဆိုတော့ဘဝဟုတ်ကဲ့လားမိမိမှာအခုဘဝဘဝနဲ့ပြောနေတယ်ဘဝမရှိဘူးလားရှိတယ်အဲ့ဒီရှိတဲ့ဟာဘာတွေအလုပ်လုပ်နေတာလဲဝိပါကဣလေသကမ္မတွေဆက်၍လုပ်နေတာကိုပဲနှင်းဘာခေါ်တာလဲဘဝအဲ့ဒီမှာအဆုံးဆုံးကဘယ်သူလဲကမ္မကမ္မနဲ့တိုက်ရိုက်ဆက်နေလို့ဘယ်လိုခေါ်သေးလို့ကမ္မဘဝဟုတ်ကဲ့လားသို့တော့အဲ့ဒီကမ္မတွေဖြစ်နိုင်မှုအတွေ့ဘယ်သူနဲ့ဘယ်သူကပေးတာလဲကိလေသာဝိပါကနဲ့ကိလေသာကပေးမှကမ္မတွေဖြစ်တာဟုတ်ပါလားအဲ့ဒီကမ္မတွေအလုံးလုံးနေတဲ့ဘဝဟုတ်ပါလားအဲ့ဒီသဘောမှသိသိချာချာကြည့်ခေါရီ73ပါးလေတိုင်းဘာဖြစ်နေရောဘဝရနေတာအဲ့ဒီဘဝရှိနေတိုင်းသိချာကြည့်ခொနည်းရ
อะยินตะบักก็เปล่าเยขันธ์5บามาอยู่เบกขณะนามขันธ์2บามาชู่ล่ะเอไอ้อยู่เบกขณะนามขันธ์2บามาดิอยู่เบกขณะอีชินีด้วยบาริลงไม่ได้หรออัตแช่อยู่ได้นะลงคงได้เอ้าล่ะหาทุกข์ล่ะทุกข์ล่ะเอไอ้ทุกข์บาทุกข์ตรงสังขารทุกข์ถูกปุล่ะบวชสิยินสังขารสิเยสังขารสิยินทุกข์สิเยไอ้ไอ้เฉ็ดกูมาถูกล่ะบวชสิยินบาสิรู้သင်္ခါရရှိတယ်သင်္ခါရရှိရင်ဒုက္ခရှိတယ်ဘဝရှိရင်ဝိပရိနာမရှိရင်မရှိဘူးလားအသက်ဟောင်းလဲနေရဝိပရိနာမရှိရင်ဘာရှိရုံဒုက္ခရှိရင်ဟုတ်ကဲ့အဲ့ဒီသုံးခုစလုံးလဲအောင်လုပ်နေတာဘာတွေရုံဝိပါကကိလေသာကမ္မဟုတ်ကဲ့ဒီသုံးခုလဲနေလို့ဘာဖြစ်တာရုံဘဝဆက်လဲနေတာဟုတ်ပြီနော်အဲ့ဒီတော့ဒီဆက်သုံးခုလဲခြင်းကြောင့်ဘဝရှိနေတယ်ဘဝရှိနေလို့ဘာဖြစ်တာရုံဒုက္ခရောက်တယ်အဲ့တော့ဒီဆက်သုံးခုလေခြင်းဒီပင်လျင်ဒုက္ခဖြစ်စေသောအကြောင်းတရားအဲ့ဒါကိုပိုင်ပိုင်နိုင်နိုင်မှတ်ထားဟုတ်ကဲ့လားဒါလည်းလို့ဝတ်သုံးပါလေခြင်းဒီပင်လျင်ဒုက္ခဖြစ်စေသောအကြောင်းတရားဟုတ်ကဲ့လားအဲဘာခေါ်လဲသမှုရိယသစ္စာသမှုရိယသစ္စာကိုတိတိကျကျလက်ထုတ်လက်ကင်ပြပါဆိုရင်ဘုဒ္ဓကိုပြပါမလို့ဝတ်သုံးပါလေနေတာဒီပင်လျင်ပါတယ်လို့ဒုက္ခဖြစ်စေသောအကြောင်းဟုတ်ကဲ့လားအဲ့ဒါကိုပါခေါ်လို့သမှုတရားအဲ့ဒီဟာဟာအမှန်တရားဟုတ်ကဲ့လားဒါကြောင့်မလို့ပါခေါ်လို့သမှုတရားသစ္စာအဲ့ဒါရှင်းပြီဓမ္မတတိချာချာပௌရဘာသာဤအနှစ်အဓိပ္ပာယ်ကိုနားလည်မင်းဟုတ်ပြီနော်အဲ့ဒီဟာကြီးလဲနေတော့ဘာကြီးလဲတာရောဘဝဆက်ကြီးလဲတယ်ဆိုတာဘာတွေအလုံးလုံးနော်အဲ့ဒီကာမတွေအလုံးလုံးနေတော့ဘာစွမ်းအားတွေထွက်နေ။ကံစွမ်းအားတွေ။အဲ့ဒီကံစွမ်းအားတွေအလုံးလုံးပုံနော်။ကံစွမ်းအားတွေအလုံးလုံးပုံမှားအခုခန္ဓာ၅ပါးရှိနေတဲ့အချိန်ခါမှလည်းပဲအလုတ်တွေဖြစ်အောင်လုပ်ပေးတဲ့ကောင်းပြီအဲ့ဒီမှသေချာပြန်စီစစ်ဒီခန္ဓာကိုယ်ကိုရတာပဲချိန်ကတော့ပဋိသန္ဓေတည်တဲ့အချိန်ဟုတ်တယ်မလား။ဒီခန္ဓာကိုရတာပဲချိန်ရုံပဋိသန္ဓေတည်တဲ့အချိန်အဲ့ဒါအလွန်အရေးကြီးနေတယ်ဘယ်ချိန်လို့ပဋိသေတည်တဲ့ချိန်ပဋိသေတည်တဲ့အချိန်လေးဟာအလွန်အရေးကြီးနေတယ်ဟုတ်ကဲ့လားပဋိသန္ဓေခဏခေါ်တယ်ဟုတ်ကဲ့လားအဲ့ဒီပဋိသေတည်တဲ့အချိန်လေးကဒီအတိတ်ဘဝကဘာဖြစ်သွားတာလဲခန္ဓာ၅ပါးရပ်သွားပြီးဆုံးသွားပြီးဘာမှမရှိတော့ဘူးစိတ်လည်းမရှိဘူးပြီးတော့ပါတယ်လို့ယုတ်လည်းမရှိဘူးဟုတ်ကဲ့လားသေရောယုတ်ရောမရှိပေမဲ့ဘာကြမ်းနေတော့ဘာသွမ်းအားတော့နာဟာအဲ့ဒီကံသွမ်းအားကချက်ချင်းဘာထလုတ်တာရောပဋိသေတည်ပေးတယ်ဟုတ်ကဲ့လားအဲ့ဒီကံသွမ်းအားကချက်ချင်းဘာတည်ပေးတာရောပဋိသေတည်ပေးတယ်ပဋိသေတည်ပေးတယ်ဆိုတာဘာကိုလုတ်ပေးတာရောယုတ်ဗီဇာပါတယ်နော်ယုတ်တရားဤဗီဇပြီးတော့ပါတယ်နော်နံဤဗီဇအဲ့ဒီနှစ်ခုကိုချက်ချင်းတည်ပေးတာဟုတ်ကဲ့လားပရိသေတည်ပေးတာဘုရားတည်ပေးတာနော်ကံစွမ်းအားကအဲ့ဒီကံစွမ်းအားကဘာကိုတည်ပေးတာလဲယုတ်ဗီဇနဲ့နံဗီဇသာတည်ပေးတာအဲ့ဒီအချိန်ခါမှာအခုလိုကောင်းခဲကြီးရှိလားအေးအဲ့ဒါမှဘာစကားကပြောနေတာနော်ဘာလေးချက်ပေးတာနော်ဗီဇလေးချပြီးတော့ဟုတ်ကဲ့လားအဲ့ဒီဗီဇဆိုတာချပြီးလိုက်တာ ਨੇ တပြိုင်နဲ့ဗီဇမှာဘာရှိသလဲငါမိဇနိယာမအဲ့ဒီဗီဇနိယာမကသူ့ရဲ့နိယာမဆိုတာဥပရိသလောဟုတ်ကဲ့လားအဲ့ဒီဗီဇနိယာမကသူ့ဥပရိရှိတဲ့အတိုင်းသူ့ရဲ့လောအတိုင်းဘာလုပ်တာရောအာဆက်ပြီးအလုပ်လုပ်တာဟုတ်ကဲ့လားအဲ့တော့ယုတ်ခန္ဓာကလည်းပဲပဋိသေတ္တေတဲ့အချိန်မှာယုတ်ဗီဇလေးကတလုံးနဲ့ရဲ့ one cell ခေါ်တယ်ဟုတ်ကဲ့လားအားရတယ်အမိမျိုးဦးနဲ့အဖမျိုးဦးတို့နှစ်ခုစပ်ထားတဲ့ cell ခေါ်တဲ့ glass လေးပါတယ်နော်တလုံးနဲ့ဒါပေမဲ့ချက်ချင်းသူကဘာလုပ်ကြတော့နှလုံးကနေပြီးတော့၄လုံးက၈လုံး၁၆လုံး30လုံးအဲ့လိုနှစ်ဆတိုးတာအဲ့ဒါဟာဘုမိယမှာတော့ကဲဗီဇာနိယာမဘာဗီဇာနိယာမတော့ယူပဗီဇာနိယာမဟုတ်ကဲ့လားအဲအဲ့လိုပဲနန္ဒကလည်းပဲ
ရုပ်ဝိဇာအလုံးလုံးလို့နံဇတ်ကလည်းဘာလို့ပြောတာလဲ။ရှင်ရေးကိုလှုပ်တယ်ဟုတ်ကလား။အေးအဲ့ဒီရှင်ရေးကိုလှုပ်တော့စိတ်ကလေးတွေကဘာလို့ဆက်၍ဆက်၍ဖြစ်လာတယ်။ဒီပထမနံဝိဇာလေးရပြီးတာနဲ့ဓမ္မရာကြီးနဲ့ဘဝင်ကစိတ်တဟုတ်ကလား။ဘာခေါ်လဲ။ဘဝင်စိတ်တွေရှင်ရေးကိုအဆက်မပြတ်လုတ်တယ်ဘယ်သူကလုတ်တာရောနံပီဇာကအလုတ်လုတ်ပြန်ဟုတ်ပါအဲအဲ့ဒီသဘောကိုကြည့်မှဘယ်အချိန်ကစလုတ်လိုက်တာရောပဋိသန္ဓိခဏဆိုတာဗာလေးကိုအချိန်လေးအလွန်တိုတဲ့အချိန်လေးအဲ့ဒီအချိန်လေးကဘာလုတ်ပြလိုက်တာစပြလိုက်တာစပြပြီဆိုရင်ဘာလုတ်တာရောဆက်၍ခยีသွားတယ်ဘယ်သူတွေသွားတော့ရုပ်ခန္ဓာခยีသွားတယ်နံခန္ဓာလေခยีသွားတယ်ခยีသွားတယ်ဆိုတော့ဘာလို့တောင်းတိုးပွားအောင်လုပ်တယ်ဟုတ်ပြီနော်အဲ့ဒီတိုးပွားအောင်လုပ်တော့တဖြည်းကြီးမလားဟုတ်လားအမိဝမ်းနဲ့မှာတဲ့ကိုဘာတွေပါလို့ဒီကလာစီကဂဒီနဲ့ချီပြီးတော့တက်လာတယ်ဟုတ်ပြီနော်အဲ့ဒီသဘောမှာဟောဒီရုပ်ဗီဇာလေးနဲ့နံဗီဇာလေးအသစ်ဖြစ်အောင်เตยปี้ได้หาได้อืมกันซวนอ่ะดูอลนอเยจีนี่ราหอบล่ะไอ้นี่กันซวนอ่ะก็บ่ลุบไปได้เนาะยุบวีซ่าอติณันวีซ่าอติไอ้ห่าก็ไปขอรู้บัวอติโธ่หมอบบ่ขอได้รู้ติล่ะถ้ากูบ่ขอได้รู้บ่ขอได้รู้ราติหอบล่ะราติโหลุบไปได้ยุคอติณันอติวีซ่าอติฉะไปดาก็บ่ขอเลยวีซ่าหอดฌาติไอ้นี่ฌาติดีบวชไอ้นี่ฌาตินี้ย่ะได้บ่ได้รู้บวชเนาะฌาตินี้ผิดอ่อนเตยไปได้บ่ได้รู้บวชไอ้นี่บวชโหปาลีโลอุปปัตติบวชเข้ากันล่ะအဲ့ဒီဘဝကိုပါဆောက်လို့ဥပပတ္တိဘဝเนาะနာအသိရုပ်အသိကလေးတွေဖြစ်မြောက်လာအောင်လုပ်ပေးတာเนาะအဲ့ဒီကံကံသွန်းအားအဲ့ဒါကိုသိချာကြည့်เนาะအဲ့ဒီတော့ကံနဲ့ပြောနေတဲ့ကံဟာအခုနေ့ပြောခဲ့တဲ့ခန္ဓာ၅ပါးထင်ရှားရှိပြီးတော့ပစ္စုပ္ပန်မှာဝတ်၃ပါးလဲအောင်လုပ်နေတဲ့ကံနဲ့အခုဒီကံနဲ့တူလားအဲမတူမှန်းသိရဘူးဟုတ်ကလား तू ကဘာလုပ်ပေးတာတော့ဘာမှမပေါ်သေးတဲ့ထဲကဘာတယ်တော့ရုပ်ဗီဇဘာတယ်တော့နံဗီဇဟုတ်ကလားတဲ့ပေးတာဘသူအားကတဲ့ပေးတာတော့အင်းကံသွန်းအားကနော်အဲ့ဒီမှာပြန်ပြီးတစ်ခါတွေ့ရအောင်မဲဟုတ်ကလားရုပ်ဗီဇလေးလည်းရပြီနံဗီဇလေးလည်းရပြီရုပ်ဗီဇနံဗီဇလေးတွေကဘာဖြစ်လာတော့တဖြည်းဖြည်းကြီးထွားကြီးထွားလာပြီနော်အဲ့ဒီမှာတဲ့ခொညပြောတဲ့စကားပြန်ရအောင်ပါပဲဘာလို့ပြောကြရတယ်ရရုပ်ဗီဇရပြီဆိုတာနဲ့တပြိုင်နဲ့ဟုတ်ကဲ့လားဒီရုပ်တွေကဘာလို့မရတာဆဲလေးကကလာစီတွေကဘာလို့မရတာတိုးပွားနေတိုးပွားတာဘာလို့မရတာတော့ရှင်ရေးလုံမရတာတိုးပွားနေဘာလို့မရတာတော့ရှင်ရေးလုံတယ်ဆိုတာဘာခေါ်တော့ပင်ခါရဟုတ်ကဲ့ရှင်ရေးလုပ်ရပြီဆိုတဲ့ကိုကဘာတော့ဒုက္ခဘာဒုက္ခတော့သင်္ခါရဒုက္ခပဋိသေတေကလေးကဘာဒုက္ခကပါလာရင်အဲ့ဒါကိုမြင်မှဟုတ်ကဲ့ပဋိသေတေလိုက်ပြီဆိုတဲ့ကဒီယုတ်ကလေးနဲ့နန်လေးကဘာလုပ်ရတာရောရှင်ရေးလုပ်ရပြီအဲ့ဒီရှင်ရေးလုပ်ရပြီဆိုတဲ့ကဘာဒုက္ခဖြစ်နေပြီရောအဲ့ဒါကိုမြင်မှဘဝကိုရရင်ဒုက္ခအဲ့တော့အဲ့ဒီဖြစ်ပေါ်လာတဲ့ကလပ်စီလေးတွေကလုံရင်လုံရင်ဘာဖြစ်လို့ပြတ်တဲ့ဟာကပြက်နေပြီပြတ်တော့ဘာလို့ရတာအစ်စ်ကထိုးနေရပြီအဲ့ဒီလိုအစ်စ်တွေအသာထိုးအဟောင်းနေပြတ်တဲ့အလုပ်ကိုဘာခေါ်လို့ဝိပရိနာမဝိပရိနာမဟာလဲဘာလို့ဒုက္ခအေးအဲ့တော့ပဋိသေတဲပြီးကလေးကဘာဒုက္ခနဲ့ဘာဒုက္ခပေါ်နေပြီရောသင်္ခါရဒုက္ခနဲ့ဝိပရိနာမဒုက္ခပေါ်နေပြီအဲ့တော့ဘဝရရဲဆိုရင်ဒုက္ခကဘာဖြစ်နေတော့ရှိနေတာเนาะအဲ့ဒီသဘောကိုသိချာကြည့်အဲ့ဒီအချိန်လေးမှာအဲ့ဒီအချိန်လေးမှာ
กายิกทุกข์ขอได้นาหมู่ตบอผิดနိုင်ได้ล่ะอัศวะไม่ရှိได้ဘူးบาผิดလို့တော့ nervous system ကဒီโอเรนี่ကမပေါ်သေးဘူးဟုတ်ကဲ့ล่ะเนาะအဲ့ဒီတော့ဘာဖြစ်လို့กายิกทุกข์ရဲ့လို့သူဖြင်းဖြင်းရှားရှားမလုံနိုင်သေးဘူးเสติติกะทุกข์ก็เลยสิ้นนิดเดียวบาดิตูบ่มาพี่เอาบ่ลงไหนได้กูตูอ่ะบ่ลงเนี่ยได้แล้วเนาะบวนสิทธิ์เลยเว้ยชี้เย้เว้ยลงเนี่ยတော့เนาะวนเน่ดาดิจิวเว้ยดาดิลงไหนได้ล่ะเอ้ไอ้นี่คาจาတော့เวริตะทุกข์ขอเรกายิกะเวริตะทุกข์กายิกะเสติติกะทุกข์เนี่ยปฏิตริเตเซมาไม่ชี้ผู้ตะเกยชี้ดาบาชี้เนี่ยเนาะสังขารทุกข์2วิปริณามทุกข์อหอกชี้นี่เด้ဒီตบอโกညာနဲ့ရှင်ရွေ့မြင်ရမယ်ဟုတ်ပြီနော်အဲ့ဒီမှာအခုပြောလာတဲ့ဒီဥပပတ္တိဘဝလေးမရဘူးလားရတယ်ဘာနဲ့ဘာနဲ့တည်ပေးတာတော့ရုပ်ဝိဇ္ဇနဲ့နာမ်ဝိဇ္ဇတည်ပေးတာဟုတ်ပြီနော်အဲ့ဒီဘဝမှာဘာရှိတော့ဘာရှိလဲအကြီးအသေး quality of life မရှိဘူးလားအဲ့ဒါကကညာနဲ့သိကြသည်အဲ့ဒီအကြီးအသွေးလေးကအကြီးအသွေးကောင်းတာလည်းရှိတယ်အကြီးအသွေးညံ့တာလည်းရှိတယ်ဟုတ်ပလားအဲ့ဒီအကြီးအသွေးနဲ့ဖြစ်ပေါ်လာတဲ့ဒီဘဝကဘာရောသူကဘာရောအဲဝိပါကအကျိုးတရားသူ့နောက်ကဘယ်သူကလုပ်ပေးနေတာရောကာမကကံစွမ်းအားကအဲ့ဒီကံစွမ်းအားကနော်ဘာရဲ့အကြီးအသွေးကိုပြောနေတာတော့ဘဝရဲ့အကြီးအသွေးရုပ်ဖက်ကလည်းအကြီးအသွေးမြင့်နယ်နှိမ့်နယ်နာမ်ဘက်ကလည်းအကြီးအသွေးမြင့်နယ်နှိမ့်နယ်အဲ့ဒါဘယ်ပေါ်မှာတည်နေတာတော့စွမ်းအားကောင်းသလောက်အကြီးအသွေးကောင်းတယ်စွမ်းအားနည်းရင်အကြီးအသွေးကနည်းတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီမှာကမ္မနဲ့ဝိပါကတို့ဘယ်အချိန်လေးမှတွဲလို့လိုက်တာတော့ပဋိသေရေပဋိသေရေတဲ့တဲ့ခဏလေးအဲ့ဒါအလွန်အရေးကြီးနေတယ်ဘယ်အချိန်တော့ပဋိသေရေတဲ့တဲ့ခဏဟာအလွန်အရေးကြီးနေတယ်ဟုတ်ကဲ့လားဘဝတစ်ခုလုံးလျှောက်လာတဲ့အခါဘယ်ကစခဲ့တာတော့ပဋိသေရေတဲ့တဲ့အချိန်လေးကအဲ့ဒီအချိန်လေးမှဖြစ်နေတယ်ဗါတယ်ရုပ်ပိသအဲ့ဒီအချိန်လေးမှဖြစ်တဲ့နာမ်ပိသရုပ်ပိသကဟုတ်ကဲ့လားလူရုပ်ရည်ချောမောလှပအောင်လည်းဘယ်အချိန်ကတော့ပရိသေရေတဲတဲ့အချိန်ကအယုတ်ဆိုးအောင်လည်းပဲပရိသေရေတဲတဲ့အချိန်ကညံကောင်းအောင်လည်းပရိသေရေတဲတဲ့အချိန်ကညံထိုင်းအောင်လည်းပရိသေရေတဲတဲ့အချိန်ကဟုတ်ကဲ့လားအဲ့ဒီအချိန်မှာဘုရွှန်အားရီတော့ကံစွမ်းအားရီဘယ်ကိုပို့ပေးတာတော့ဥပပတ္တိဘဝကိုပို့ပေးတာသူ့မှာပါရှိရဲ့အဲအကြီးအသွေးအနိုင်အမြင့်ဒီဘယ်ပေါ်မှာတည်နေရလဲကံသွန်းအားဟုတ်ပြီနော်အဲ့ဒီလိုကံနှင့်ပါတယ်အကျိုးဖြစ်တော်ဝိပါကကာမနဲ့ဘဒုနဲ့ဆက်တာတော့ဝိပါကနဲ့ဆက်တာဟုတ်ကဲ့လားကံသွန်းအားကောင်းရင်ဝိပါကသွန်းအားလည်းကောင်းတယ်ဟုတ်ကဲ့လားအဲ့တော့ကံဤအစွမ်းကိုသိခြင်းရင်ဘဒုကိုကြည့်ရမှာတော့วิปากะอิอสวงโกตียะเมวิปากะอิอโจเบกาวญินมะกาวญินโตติกันสวงอากาวญินมะกาวญินเนตีเยหอบีเนาะไอ้ย่ออะกุกาวเนกัมมะริบาขอตะรงกุตละกัมมะริหอกะละไอ้กุตละกัมมะริผิดอองท่องย่วยไปเยเนียด้วนกัมมะผิดอองลุบไปเนียบะดูรงစေတနာသို့သောအဲ့ဒီစေတနာဟာအခုနှစ်ပြောတဲ့ပါတယ်လို့အလောဘအဒေါသအမောဟခေါ်သောစွမ်းအား၃မျိုးဟုတ်ကဲ့လားကောင်းသောစွမ်းအား၃မျိုး၁မျိုးမျိုးနဲ့၂မျိုးနဲ့၃မျိုးနဲ့တွဲပြီးအလုံးလုံးတဲ့အခါဘာတွေဖြစ်တုန်းကုသလကမ္မတွေဖြစ်တယ်အဲ့ဒီစေတနာကလောဘဒေါသမောဟနဲ့တွဲ၍အလုံးလုံးရင်ဘာတွေဖြစ်တယ်အကုသလကမ္မတွေဖြစ်တယ်ဟုတ်ပြီနော်အဲ့ဒီသဘောတွေကိုသေချာချာမြင်လာတော့ဟောဒီစေတနာအလုံးလုံးတိုင်းမဖြစ်တော့ကမ္မတွေဖြစ်တယ်ကမ္မလုံးတိုင်းဘာတွေဖြစ်တယ်အ
အဲဒီဝိပါကတွေဟာအမျိုးမျိုးရှိတဲ့ထဲမှာအခုဘဝကိုတည်ပေးတဲ့ပါတယ်နော်ဝိပါကဟုတ်ကဲ့လားအဲဒီမှာဘဝကိုတည်လိုက်တာနဲ့တပြိုင်နက်ဘဝကိုတည်လိုက်တာနဲ့တပြိုင်နက်ဘာပါလာတာတော့ဝိပရိနာမဒုက္ခနဲ့သင်္ခါရဒုက္ခပါလာပြီအဲဒီတော့ဉာဏ်ကသိရမယ့်အချက်ကဘဝရှိရင်အဲဒီတဘောကိုသိတိချကြသိရမယ်ဘဝရှိရင်ဒုက္ခရှိတယ်ဟုတ်ကဲ့လားအဲ့တော့ဘဝတည်တည်ချင်းကိုဘာဒုက္ခတွေကပါလာရောဝိပရိနာမဒုက္ခနဲ့သင်္ခါရဒုက္ခကပါလာတာနော်အဲ့တော့အခုပြောနေတဲ့အကြောင်းအရာမှသမုဒယသစ္စာဒုက္ခဖြစ်စေသောအကြောင်းဘာရှိလို့လဲဘဝရှိအောင်ဘယ်သူကလုပ်ပေးတာတော့ကမ္မကဘယ်သူကလုပ်ပေးတာတော့အဲ့ဒီမှာဒီလူဘဝကိုရတော့ကုသလကမ္မကလုပ်ပေးတာဟုတ်ကဲ့လားကုသလကမ္မကိုနဲ့တည်ပေးတဲ့ဘဝလည်းပဲဘာရှိတော့ဝိပရိနာမဒုက္ခသင်္ခါရဒုက္ခရှိတယ်လူတဲ့နေနဲ့တိရစ္ဆာန်ခွေးလေးတွေကြောင်လေးတွေဖြစ်အောင်ဘယ်ကလုပ်ပေးတာတော့ကမ္မကလုပ်ပေးတာသူတို့ရဲ့ကမ္မကိုဘာခေါ်တော့အကုသလကမ္မလူလုပ်ပေးတဲ့လူဖြစ်အောင်လုပ်ပေးတဲ့ဟာကိုအေကုသလကမ္မကလုံလို့အကုသလကမ္မကလုံလို့ဘာရတာရောဘဝရရင်ဘာရှိတော့အေအဲ့ဒီဟာကိုသိချာသိမှဘာကိုသိတာတော့သမုဒယသစ္စာဆိုတဲ့ဒုက္ခသစ္စာဤအတိတ်ပဲအမှန်ကိုသိတာကုသိုလ်ပဲလုံလို့အကုသိုလ်ပဲလုံလို့ဘဝရှိနေရင်ဒုက္ခရှိတယ်အဲ့ဒီဘဝရှိအောင်လုပ်ပြီးနေဒီကမ္မနဲ့ဘလူနဲ့တွဲနေတာတော့အဲ့ဒီမှာအဲ့ဒီမှာသီသီချာချာပြောရမယ်အချုပ်ကပါတယ်ကံဖြောင်းလုတ်ပိနာပြုဆုံးစေရနာဟုတ်ကဲ့လားကံဖြောင်းလုတ်ပိနာပြုဆုံးစေရနာစေရနာအလုတ်လုတ်တိုင်းကံသွန်းအားတွေထွက်ကံသွန်းအားတွေထွက်တိုင်းဘာတွေဖြစ်နေဘဝရှိနေသေးသမျှဘာတွေရှိနော်အေးအဲ့ဒီဒုက္ခဖြစ်စေသောအကြောင်းရင်းဘယ်မှာရှိနော်စေရနာစေရနာဘာတွေလုတ်ပိနာကမ္မတွေလုတ်ပိနာကုသလပဲဖြစ်ဖြစ်အကုသလပဲဖြစ်ဖြစ်နော်ဘဝဖြစ်အောင်လုပ်ပေးနေတာဘဝရှိရင်ဘာရှိတော့ဒုက္ခရှိတယ်အဲ့ဒီသဘောကိုသိသိရှာရှာဉာဏ်ကစဉ်းစားတတ်ရမယ်ဟုတ်ပလားအဲ့ဒီတော့အဲ့ဒီတော့အခုလူဘဝနဲ့ရှင်နိုင်တာကဘာတယ်တရိစ္ဆာန်ဘဝသဘောလားတရိစ္ဆာန်ဘဝဆိုတာဟာညက်နဲ့ကံကနော်အကုသလကံကတရိစ္ဆာန်ဖြစ်အောင်လုပ်ပေးလိုက်တော့လူမဲ့အစသာအရာရာခွာတယ်လူဆိုတာကတော့ကုသလကမ္မကတည်ပေးလိုက်တော့အစသာအရာရာမြင့်နေဘာအားတွေရှိတယ်ဉာဏ်အားတွေရှိတယ်ဝိရိယအားတွေရှိတယ်ဟုတ်လားအဲ့ဒါတွေလုံနိုင်တဲ့ယူပက္ခဏာရှိတယ်ဟုတ်ပါလားအဲ့ဒီလိုလုံနိုင်တော့ညာလဲပဲကုသလကတည်ပေးပြီးအကုသလကတည်ပေးပြီးဘဝရရင်မရှိဘူးဒုက္ခရှိတယ်အဲ့ဒီဒုက္ခဤအကျဉ်းကဟုတ်ကဲ့လားဒုက္ခဖြစ်အောင်လုပ်ပေးနေတာဟာဘယ်သူတော့ကံကိုဘယ်သူကလုပ်ပေးနေတာစေတနာဆိုဘယ်ထဲမှာပါတာတော့စိတ်ထဲမှာပါတာအလုတ်လုတ်တိုင်းဘယ်သူနဲ့လုံတာတော့ဟုတ်ပြီအဲ့ဒီတော့အဲ့ဒီအကြောင်းကိုဘာလို့ရမှာလဲဉာဏ်နှင့်ထိုးထွင်း၍သိမြင်အောင်ထပ်တလဲလဲစဉ်းစားရမယ်။ဘာအကြောင်းကိုစဉ်းစားရမှာလဲ။စေတနာအကြောင်း၊ကံအကြောင်း၊ဘဝအကြောင်းဟုတ်ပါလား။သူတို့ဆက်သွဲနေတဲ့အကြောင်းဟုတ်ကဲ့လား။သူတို့ဘာလုပ်နေတာလဲ။ဆက်သွဲနေတယ်။ဆက်သွဲနေတာဆိုတာအကြောင်းအကျိုးဘာလုပ်နေတော့ဆက်ပေးနေတာ။ဟုတ်ကဲ့လား။အဲ့ဒါကိုဘာခေါ်လို့ပစ္စယဟုတ်ကဲ့လား။ပစ္စယဤအဓိပ္ပာယ်အာကာရပါတယ်လို့ပစ္စယအာကာရဟုတ်ကဲ့လားအာကာရဆိုပါလားအချင်းအရာအထောက်အပံ့ပြီးသောသဘောတို့ဤပါတယ်လို့အချင်းအရာအဲ့ဒါဥပါခေါ်လို့ပစ္စယကာရဟုတ်ကဲ့လားအခုဘာနဲ့ဘာနဲ့ဆက်တယ်လဲပြနေကာမနဲ့ဝိပါကဟုတ်ကဲ့လားဝိပါကကဘာဖြစ်နေအောင်ဘဝဖြစ်တာဟုတ်ပြီနော်အဲ့ဒီလိုကာမကအထောက်ပံ့ပြီးလို့ဘဝရဘဝရလို့ဒုက္ခကရှိနေတာဟုတ်ကဲ့လားအဲ့ဒီလိုအကြောင်းအကျိုးဆက်ပေးတဲ့ပစ္စယရဲ့ပစ္စယဤအကြီးအသေးအချင်းအရာဘာခေါ်လဲပစ္စယကာရအ
အဲ့ဒီပါဠိစကားကိုပြည့်စရာကာရကိုပဲခေါ်သေးတယ်ဘာလို့ခေါ်ရောပဋိစ္စသမုပ္ပါဒဟုတ်ကဲ့လားအဲ့ဒီစကားနှလုံးအတူတူပဲဘယ်လိုခေါ်သေးလဲပြည့်စရာကာရသို့မဟုတ်ပါတယ်နော်ပဋိစ္စသမုပ္ပါဒကောင်းပြီအဲ့ဒီပဋိစ္စသမုပ္ပါဆိုတာဘာပြောတာလဲအကြောင်းအကျိုးဆက်၍အလုပ်တွေလုပ်နေတာဟုတ်ပါလားအဲ့ဒီပဋိစ္စသမုပ္ပါဆက်လဲနေတယ်ဆိုတာဘာလို့လဲနေတာတော့ဝတ်၃ပါးလဲနေပဋိစ္စသမုပ္ပါဆက်လဲတာဘာလဲနေတာတော့ဝတ်၃ပါးလဲတာဝတ်၃ပါးလဲလို့ဘာတွေဖြစ်နေတာဘဝတွေဖြစ်နေဘဝဖြစ်တယ်ဆိုတာဘာလဲနံခန္ဓာတွေရုပ်ခန္ဓာတွေဖြစ်နေတာယုတ်ခန္ဓာနံခန္ဓာရှိနေသေးသမျှဘာရှိနေတာလဲဒုက္ခရှိနေတာအဲ့တော့ပဋိစ္စသမုပ္ပါဆက်၃ခုလဲနေခြင်းသည်ဒုက္ခဖြစ်စေသောအကြောင်းရင်းဟုတ်ကဲ့လားဒုက္ခဖြစ်စေသောအကြောင်းရင်းသည်ဘာလို့လဲနေလို့လို့ပဋိစ္စသမုပ္ပါလဲနေလို့ပဋိစ္စသမုပ္ပါဆိုတာဘာလဲလို့ခொနည်းပြောနေတယ်အလုတ်တင်ကမ္မလीဟုတ်ကဲ့လားကမ္မဝုလဲအောင်အလုတ်တွေကလုတ်ပြင်းတယ်ကမ္မဝုလဲအောင်ဗာရိယဆက်ပြီးတော့ဝိပါကဝုကိတာဝုကပုတ်ပြလိုက်ရင်ကမ္မဝုတွေကလဲကမ္မဝုတွေလဲတိုင်းပါတယ်ကံသွန်အားတွေကထွက်ကံသွန်အားတွေကထွက်တိုင်းပါတယ်လုတ်ပြင်းတော့ဘဝအတိတ်တွေတဲဘဝအတိတ်တဲတိုင်းတဲတိုင်းပါတယ်လို့ဒုက္ခတွေဖြစ်ဟုတ်ပါလားဒီသဘောကိုမိမိညာနဲ့မှပိုင်ပိုင်ချာချာသင်္ခင်ရှားရှားသိအောင်မြင်အောင်ထပ်တလဲလဲဘာလို့ရမှာလဲစဉ်းစားရမယ်စဉ်းညရမယ်ဟုတ်ပါပြီအဲ့ဒါဟာတီးတီးချာချာသဘောပေါက်မှကံကံအကျိုးကိုသိတာဟုတ်ကဲ့လားကံကံအကျိုးကိုသိတယ်ဆိုတာဟာကမ္မတကတာသမ္မာဒိဋ္ဌိအဲ့ဒီလိုတီးတီးချာချာသိမှဘာခေါ်လဲကမ္မတကတာသမာဓိဋ္ဌိဟုတ်ကဲ့လားကံပဲလို့အလုံးလုံးနေတယ်ဆိုတာကိုနားလေသဘောပေါက်တာအဲ့ဒါကိုပါခေါ်ရဲကမ္မတကတာသမာဓိဋ္ဌိဓမ္မသမာဓိဋ္ဌိဖြစ်တာဟုတ်ပါလားအဲ့တော့ကျွန်တော်တို့တို့အခုပြင်ပန်းပန်းမလာပြီးတော့သိနေရတာဘာကိုသိရင်လို့ကံကံရဲ့အကျိုးကိုသိဖို့ဘဝအကြောင်းကိုသိဖို့ဟုတ်ကဲ့လားဒီပညာတွေဘယ်သူကပေးတာလဲသမ္မာသမ္ဗုဒ္ဓပြည်တာအဲ့ဒါလောက်နည်းနည်းသိမှုရောတရားများကိုဟောဖို့ညွန်ပြနိုင်တော့ဖျားရှင်ကိုဘာလို့တာတော့ယိုသေးမြတ်တို့ကိုယ်ဝယ်စိတ်တပ်ပါဤဟုတ်တယ်မဟုတ်လားဖျားကိုဘာလို့ကိုယ်ဝယ်စိတ်ကရတာလဲဒါတော့သိမှုနည်းနည်းတော့တရားတော်များကိုထုတ်ဖို့ညွန်ကြားသင်ကြားပေးတော့ဂုံတော်တွေကိုမိမိကသင်ခြင်းစဉ်းစားပြီးတော့ဟုတ်ကဲ့လားဖျားကိုဘာလို့တာတော့ကျိုးသေးလေးမြတ်စိကကိုယ်ဝယ်ပါ၏အဲ့ဒါဘုရားရဲ့အဓိပ္ပာယ်လို့သရဏဂုဏသရဏဂုံဟုတ်ကဲ့လားဘာကိုသိမှသရဏဂုံရဲ့အကြီးသေးတွေတက်လာတာတော့အဲဒီအကြောင်းရင်းဖြစ်သောကမ္မဝိပါကဟုတ်ကဲ့လားကမ္မဝိပါကကြောင့်ဖြစ်နေတဲ့ပါတယ်လို့သမှုရိယဟုတ်ကဲ့လားသမှုရိယသစ္စာအကြောင်းအဲ့ဒီလိုတိမ်မွေနူးညံ့သောတရားများကိုမိမိဤဉာဏ်ပညာနှင့်တစ်ပြေးပြေးတစ်ပြေးပြေးတစ်သိမ့်နေတစ်သိမ့်နေတွေး၍တွေး၍เนาะတိဒ္ဓသင်ញံတတ်သောပညာရှင်များဖြစ်ပြီးတော့ဘုရားဤတပီကောင်းသာသမီကောင်းဘုရားဤအမွေများကိုခံယူထိုက်သောပုဂ္ဂိုလ်များဖြစ်အောင်ကြိုးစားနိုင်ကြပါစေဘုရားသာသနာသီရာတိတ်ထတုဘုရားသာသနာသီရာတိတ်ထတုဘုရားသာသနာသီရာတိတ်ထတုသာဓုသာဓုသာဓု